俺有钱，阿苦端的蓝线的，地包的线的，俺如果是军部啊的，路上苦端没说，就让白头嘛没用，弄嘛没弄来。俺有钱，阿苦端的崩山，过夜比度，那个没有比度。BNRA 天嘛，派我那的路那趟东趟啊，没有也比度，俺那的白马路走的。爸妈都没有的，不打怕打的。A 的 B N R A 的嘛把的，那个打多的嘛，心无他呢，没多那个我没记呢。那个呢阿杜连那改变，没得阿姆蹲了呢的 B N R A 是打的，阿要那趟东趟啊，他亲的卡罗啊，没多列单背开的 ，N L D 个列单背开的 ，A 的那个打多嘛，阿姆他呢的 ，A 的 B N R A 是打的啊 ，M R D A 是打的啊，阿都个亲好不？အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ထူးတင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါရစေနိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်သုံးသပ်ကြပါခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကချင်ပါတီကိုမေးပေးခဲ့တဲ့လူမဟုတ်ဘူးမင်းတို့ဒီနေ့ပြောနေတယ်မန်ဒစ်ဆိုတာမင်းတို့လွတ်တော်အမှတ်ဖြစ်တာသူတို့လက်တာနဲ့ပါတယ်တိလားကိုယ့်ရဲ့မင်းဆန္ဒရှင်တွေကိုမစော်ကားနဲ့မင်းတို့ NLD လွတ်တော်အမှတ်တယ်ဒီပလေးနယ်ကနဂါနဲ့အတူလက်လက်ကန်နေတဲ့ပြည်သူတွေရဲ့ရဲ့မင်းကိုမင်းတို့မစော်ကားနဲ့လွတ်တော်အမှတ်ဆိုတာအဲ့ဒီကိုယ့်ကိုလက်တာမေးပေးလိုက်တဲ့လူတွေရဲ့ကိုယ်စားလွတ်တော်မှာစကားပြောရတာကိုကိုလက်တမ်းပေးပြီးမှရွေးကောက်တင်မြောက်လိုက်တဲ့ပြည်သူကိုဘလင်းဖို့မဟုတ်ဘူးတိလားမှတ်ထားမင်းတို့အဲကြောင့်မင်းတို့လွတ်တော်အမတ်တွေအရင်အချင်းမရှိဘူးလို့ပြောတာကိုကိုလွတ်တော်အမတ်ဖြစ်လာမေးပေးလက်တမ်းပေးခဲ့တဲ့လူထုကူစားစကားပြောရတာဒီကိုကိုလက်တမ်းပေးခဲ့တဲ့လူထုရဲ့အတန်ကိုနားထောင်တာပလေးနယ်ကလွတ်တော်အမတ်ဘေးသွားတည်နေတယ်ပလေးနယ်မှာတလောက်ရှုပ်ရှက်ခတ်နေတာပလေးနယ်မှာရှိတဲ့ပြည်သူတွေရဲ့ကူစားနိုင်ငံတကာတော်နှကောင်း Facebook ပေါ်တော့စကားမပြောရတဲ့လွတ်တော်အမတကိတ်ကိုနေကတစ္ဆာမရှိတဲ့လွတ်တော်အမတာကူပလေးနယ်ကရင်မာပြည်နယ်ကလွတ်တော်အမတွေကတော်တော်ယုံတုံးစားလို့မရရတာပေါင်းညာစားတွေတော်တော်အကောက်ကြီးယုံမာတဲ့လူမင်းတို့ NUG ကလွတ်တော်အမတ်ဖြစ်လာမေးပေးထားတာမို့အဲ့ဒီပလေးနယ်ကပြည်သူတွေကမင်းတို့ကိုလက်တမ်းပေးပြီးမေးပေးခဲ့တာပြည်သူပေးတဲ့မင်းနဲ့လွတ်တော်အမတ်ဖြစ်လာတယ်ပြည်သူပေးတဲ့မင်းနဲ့ NUG မှာဝန်ကြီးဖြစ်လာတယ်ဝန်ကောင်ဖြစ်လာတယ်အဲ့ဒီကိုကိုမေးပေးတဲ့ပြည်သူကိုဒလန်ဆွဆွဲပြီးဒဇင်ထောင်းနေဆိုပြီးမှစော်ကားပြီးစာတွေဝိုင်းထုတ်ပြီးမှwhy ပြင်းရဲတယ်ဆိုတာကပါမှာမင်းတို့လိုမျိုးဗမာပြည်ပဲရှိတယ်ဗမာအစိုးရပဲရှိတယ်ဗမာလူမျိုးတွေပဲရှိတယ်ဗမာဝန်ကြီးတွေပဲရှိတယ်ဗုဒ္ဓဘာသာဗမာဝန်ကြီးတွေပဲရှိတယ်ဗုဒ္ဓဘာသာမြန်မာလူမျိုးအချင်းချင်းပဲရှိတယ်ကွာလူမျိုးလည်းတူဘာသာလည်းတူရဲ့ကိုယ့်ရဲ့ဗမာအချင်းချင်းကွာဗမာလူမျိုးဗုဒ္ဓဘာသာအချင်းချင်းကာကွယ်ရမှာကိုဗမာလူမျိုးဗုဒ္ဓဘာသာအချင်းချင်းဒလန်ဆွဆွဲပြီးဗလင်းရဲအစိုးရကွာအစိုးရကပြည်သူကနဲ့ဒီအစိုးရကိုအယုံအချင်းမရှိစာတင်ပြီးမှငါတို့ကဆင်းပေးပါဆင်းပေးပါဆိုပြီးငါတို့ကစန္ဒာပြရမယ်ကူစားအဲ့ဒီအစိုးရကပြည်သူဟဲကောင်မင်းဒလန်မင်းသွားမင်းဒလန်ဆိုပြီးပြည်သူကိုစော်ကားတဲ့အစိုးရကပါမှာမြန်မာပဲရှိတယ်။မင်းတို့အဲ့ဒီမြန်မာထင်မှာတော့ငါတို့ကချင်မပါဘူး။မင်းတို့ဗုဒ္ဓဘာသာအမတန်ယဉ်ကျေးပါတယ်ဆိုတော့ဗုဒ္ဓဘာသာကိုကူးကွယ်တဲ့ဝယူကြည့်တဲ့မင်းတို့ဗမာတွေပဲရှိတယ်။ရှစ်ဆရာကြီးဗမာတမိုင်းရိုက်တလားမင်းနဲ့နိခုနေစေအခုအထိစွပြတ်တတ်နေတယ်။ဗုဒ္ဓဘာသာဗမာလူမျိုးတွေရှစ်ဆရာကြီးကျန်ကိုဘာသာချင်းချင်းကောက်ကွယ်မလဲမရှိဘူးဖုန်ချီလေဖုန်ချီမှန်မတိဩလူဆိုတာလူပဲမှားတတ်တယ်ဖုန်ချီကိုဖုန်ချီမှန်မတိ
碰起有种个洞口耶，对了，都让嘛悠悠个洞那么好，都也不稀呢，哪一位碰起有种嘛？一路考耶的，不打怕打，不怕都没有的，哈，将来的还没明白。穆斯林马来路么好，都也下的嘛的，可以马来路么好，都也下的嘛的，既然表了不打怕打，不怕都没有的，过不怕。路没有，爸妈不打把他，掉下阿妈奶奶了，皮皮苦苦皮那边说，你是，哈，过碰见了嘛，过不起来，难以表演了哇。哈，明诺啊，明诺不打把他，没事不，明诺的哥他妈面说皮呀耶，大多的明诺没事不的啦，明诺的阿杜，明诺哈，明诺阿杜的，明诺阿爸妈阿杜的，明诺阿不打把他，阿杜的。顾巴达乌，吃阿妈讲妈妈的，顾巴达乌，嘎乖阿讲妈妈的，阿嘟嘟呗，没诺妈巴达乌阿表，没诺嘞阿嘟嘟呗，好妈巴达嘞，也穷的咯，没诺嘞，不达巴达，个德玛鲁鲁巴鲁呢，也穷他那路嘞，阿嘟嘟呗，妈巴达嘞，没诺阿嘟嘟呗，没诺的，不马鲁没有嘞，没事不，不达巴达嘞，没事，大概不马事，顾不马鲁没有亲戚不，年年嘞过。大概不打巴达是过也巴达问的个，上校嘞，干乖嘞。没阿娘打不打巴达，爸妈都没有的个，不打巴达。阿美国嘛，那边个爸，小嘛那的不打巴达，爸妈都没有的个。移民移为民为个不打巴达，爸妈都没有。阿苏亚文吉文刚的个是阿公路啊。第二期嘛。是干嘛去的？俺说不嘛，不打把的，不嘛都没有的个，这路烧卡了，哈，不路不嘛的来没丢，哎，当面嘛的，拿兵兵拿枪，拿那么拿，花那拿，没咯，当面嘛，俺要恐怕没有的，不嘛的，俺要恐怕没有当面嘛不嘛的，拿那么拿，花那拿。给我们啊哭把这种这种的话来地了那边的南面阿龙那边的西都是啊那边的湖南县了啊那边的一千来了阳光太阳啊一千来那边的嘞一四四呗那边的一四四呗被中的西马湖南那么加呀一千的了没对不对那边的嘛可都进嘎了吧没也比到嘛就那风扇没进来。哎呀没走动不走了那边的。啊得让碰击一些呗。这样。啊等你碰击一些呗没拉开完了。你看都行吧拉开。啊没走动。没走动不要一些呗记着。一些的，像 NUG， 就让每人表的时间，你都没明白。就那的 Light Logger 呢，拿起拿来起嘛 ，NUG 个 Form Two， 比嘛就那别的那 Light 下，就那 Light 没乱起了，拿起呢，我嘛，啊，拿起来像，就那别的那 Light 下的 ，Light Logger 呢退起来，没乱起不管，先表拿起没，个阿老那个 A 系列拿起来讲，别的那 Light 下的。哎呦呗努几个把皮肉别的拿来下来了把皮肉努几个路的哦当不当用啊表演书会啦 MOD 木的啊啥把皮肉不理你不能够别的拿下来啊或者说蒙上卡我改了嘛蒙上卡我改了嘛蒙上卡我改了嘛对吧蒙上卡我改了嘛没用上去蒙上卡比比所以故事啊旅游来他改了嘛被爷爷的将他来用大刀来改嘛闹松改嘛个 ,ABSD 不改嘛改另外地方啦改嘛对吧把路改嘛嘞把路的路里别的那来下来就像现在嘞把路来下来所以就像把路别的那下来嘞是这样地步的个把那个女的你呢面把那个女的
သူတို့ရဲ့သဘောထားကမ္ဘာနိုင်ငံတွေအာရှအမေရိကန် EU တွေရဲ့သူတို့မြန်မာနိုင်ငံကိုဖြစ်စေချင်တဲ့အခင်းအကျင်းကိုကျွန်တော်လိုက်ကြည့်တယ်အဲ့ဒါနဲ့မချိလိုက်မကြည့်မချင်းနားမလည်ဘူးဒီလား NUG ကအခုကကချင်ဝန်ကြီးတွေပါလာဆုံးဒါနောက်ဆုံးတိုက်ပွဲပဲဒါတကယ်နောက်ဆုံးတိုက်ပွဲပဲနောက်ဆုံးတိုက်ပွဲပဲကျွန်တော်မယုံရင်စောင့်ကြည့်နော်မယုံရင်စောင့်ကြည့်နော်ကျွန်တော်ဟိုအမျိုးတကယ်ဟိုတထေးတော့မဟုတ်ကျော်လဲဟိုတထေးဖြစ်ချင်တယ်ကျွန်တော်တထေးဖြစ်ဖို့အတွက်တထေးဆိုတာဟိုအကြီးကြီးကုမ္ပဏီကြီးပိုင်တာမဟုတ်ဘူးနဲ့ကျွန်တော်မိသားစုအသက်မွေးလောက်တာစားပေါ့သူများစီမှာလည်းဖြန့်ပြီးမှစုံလောင်ကြပါအလူလဲပါလဲပေးကြပါဆေဘူးတပူလဲပေးကြပါဆိုပြီးလိုက်တောင်းစားဆရာမလို့ရအဲဘဝနဲ့ကျွန်တော်နေချင်တယ်နေချင်တော့ကျွန်တော်ကြိုးစားတယ်ကျွန်တော်မိသားစုအသက်မွေးလောက်နေစားရဖို့အတွက်လုပ်ငန်းရှင်ဖြစ်ချင်တယ်ကျွန်တော်ဖြစ်ချင်တော့ကျွန်တော်ယုံကံယုံကံတဲ့အတွက်ကြောင့်ကိုယ်နဲ့ထိုက်တန်တလို့တော့ရပဲတဖေးတော့မဟုတ်မဲ့တုံးဖို့တော့ရှိတယ်အမေအဲကြောင့်လုံးကျဲထန်းတော့မှကျွန်တော်တိတ်တရနေရတဲ့ပူမထနိုင်ဘူးကျော်လဲအဲ့တဲ့ပူပြီးမှဖက်ကနေပြထုတ်ဖို့မဖြစ်နိုင်ဘူး။ဒါအပုလင်းဆုံးပြောတာ။ဒါကျွန်တော်ကြဲခေါ်မယ်နော်။ဒါကျွန်တော်ကြဲခေါ်မယ်နော်။မယုံကြည်တာ NUG ဒီနောက်ဆုံးဆပွဲပွဲပေါ်မှာဒီဂုတ်ချာနဲ့ဒီစစ်တပ်နဲ့စကားပြောပြီးအဆုံးတတ်နေမယ်။ကျွန်တော်လောင်းရတဲ့ငကူးကြောပေးတယ်။ NUG ကိုငကူးကြောပေးတယ်ဒီလား။ NUG ဒီစပွိုင်းဝိုင်းပေါ်မှာဒီစစ်တပ်နဲ့သူတို့စကားပြောပြီးမှငင်းချမ်းရင်ဆွေးနွေးပြီးအယူွက်နင်းနေမယ်မယုံရင်ကြည့်နေကျွန်တော်သောင်းရဲတယ်ကျွန်တော်ဒီတိမ့်တရားနေရာထက်ပို့ပြီးမှလောင်းနေကျွန်တော်လည်းအဲ့လောက်မချမ်းသာကျွန်တော်လည်းအလေအလတ်တန်းစားအရှင်းမရှိတယ်ကျွန်တော်သောင်းရဲတယ်အယူကြည့်ငကူးကြောပေးတယ်မကြဘူးနော်မယုံရအများဆုံးကြာနေနေတယ် NUG ဒီစစ်တပ်နဲ့ငင်းချမ်းရဲ့ဆွေးနွေးနေမယ် NUG ဒီစစ်တပ်နဲ့ငင်းချမ်းရဲ့ဆွေးနွေးနေမယ်ဘာဖြစ်လို့ကျွန်တော်ပြောနိုင်လဲမြေပြင်မှာရှိတယ်သူတို့ကချင်းအောင် comment ချင်းအောင် comment တောက်လျှောက်ပြောနေမင်းတို့တတိထားမိလားမပြောတခုတီးတော့စီော်စီတခုတီးတော့စီော်စီတခုတီးတော့စီော်စီပတ်အောင်ပြောတယ်အဲ့ဒါတွေအကြောင်းလေသူတို့ထိန်ချုပ်လို့ရအောင်အခုကျွန်တော်ကြမ်းမိတော့အခုနိုင်ငံတကာနှွေဦးညီလာခံလို့လဲသူတို့ချီကပ်နေလို့ကျွန်တော်ကြားတယ်အဲ့ဒီနှူးချင်ရလူတွေနိုင်ငံတကာနှွေဦးညီလာခံတော့တဝက်လောက်ကင်လိုက်ပြီလို့ပြောတယ်စကိုင်းဖော်ရမော်တော့မှနှူးချီကကင်ထားတလို့ဖြစ်နေပြီလို့ကျွန်တော်တင်းကြားတော့ကျွန်တော်ကြားတဲ့တင်းမမားတော့ဘူးစကိုင်းဖော်ရမော်တော့ NUG ကသူအိတ်ထောင်ထဲထည့်နေတယ်လို့ကျွန်တော်ကြားတယ်အနွေဦးနိုင်ငံတကာနွေဦး84မျိုးဆက်တွေ88မျိုးဆက်တွေနွေဦးနိုင်ငံတကာနွေဦးညီလာခံဦးဆောင်တဲ့လူတွေမင်းတို့နုကြည်အိတ်ထောင်ထဲရောက်ပြီဆိုတော့မင်းတို့ဒီတမိုင်းတည်ရခံမယ်မင်းတို့တော့ညံ့တယ်လို့မင်းတို့ပဲရှိရစကိုင်းဖိုရမ်ဦးဆောင်တဲ့လူတွေစကိုင်းဖိုရမ်အဖွဲ့တွေ NUG ရဲ့အိတ်ထောင်ထဲကိုဝုန်နေပြီလို့ကျွန်တော်ကြားနေတယ်မင်းတို့စကိုင်းဖိုရမ်နုကြည်အိတ်ထောင်ထဲဝုန်ပြီဆိုရင်တေးချတယ်မင်းတို့လည်းပေါင်းစားတယ်လို့မင်းတို့လောက်ညံ့နေလို့မင်းတို့ပဲရှိရအဲ NUG ကတူတာခုတီးတော့ချင်းောက် comment ဆိုတာစစ်တိုက်ဖို့မဟုတ်ဘူး NUG ပြောတဲ့ခုတီးတော့ချင်းောက် comment ဆိုတာသူတို့အမိန်နာခံဖို့ဘာဖြစ်လို့အမိန်နာခံခိုင်းရလဲဒီလားသူတို့ဒီတိတ်မကြတော့တော့ကာလမှာဒီစစ်တပ်နဲ့ညင်ချင်ရဲ့ဆွေးနေတော့မှာလောင်းရဲတယ်အခါတည်းတင်းလောင်းရဲတယ်မယုံကြည်အဲ့ဒီစစ်တပ်နဲ့ညင်ချင်ရဲ့ဆွေးနွေးတဲ့ချိန်ဒီစစ်တပ်နဲ့အပေးရဲ့ယူဘယ်လိုလုပ်မလဲဆိုတော့ကျွန်တော်မသိဘူးဖြစ်နေချေတခုကမြင့်အောင်လိုက်ကိုထွဲပေါက်ပေးတဲ့အနေနဲ့စစ်တပ်တင်နိုင်ငံရေးထဲကနေနောက်ဆုတ်ပါတယ်ဆိုတဲ့ထွဲပေါက်နဲ့နိုင်ငံတကာအာရှန်ရဲ့ pressure နဲ့ဒီစစ်တပ်မြင့်အောင်လိုက်ကိုဘေးတွန်းပူပြီးမှသူတို့ကမြန်မာနိုင်ငံကိုဒီမိုကရေစီနိုင်ငံပြန်ဖော်ဆောင်လာနိုင်တယ်ဒါတကယ်နော်ကျွန်တော်တို့ကိုမတင်းချင်းခဲ့တဲ့ကျွန်တော်တို့မိသားစုတွေကိုဖျက်ဆီးခဲ့တဲ့ကျွန်တော်တို့ကိုတပ်ဖြတ်ခဲ့တဲ့မင်းအွန်လိုင်းနဲ့စစ်တပ်တွေလုံးဝအရေးမယူခံရဘဲနဲ့ကျွန်တော်တို့ဒီတစ်ခါပြန်ပြီးပြီးပုံးခါချလိုက်ပြီးဒီစစ်တပ်နဲ့ကျွန်တော်တို့လက်ဖက်ရည်ဆိုင်တစ်ခုတည်းအတူပြန်တောက်ရမှာ
没有人上进了，这老农业的是了，你的苦地的情况革命，的苦地的情况革命是不是？那么地木干来表的，牛鸡来表的，苦地的情况革命是啦。都说阿明哪看不？牛鸡阿明，哎，俺都年前去年没到，也阿苦该来那边啊。俺都第四大天干呢，牛鸡呢，阿白有牙的路的呢，第 PDF 的呢，牛鸡 PDF 呢，不帮忙的了哇。缅甸那个皮糖树啊，都那么多吧？皮糖树啊，都那么多的吧？都破了那个。都苦地了，青奥看门个，没哪看到人，都也孙女也个那么看不呢？我嘛，别人熬夜了啊，都电话叫人别那嘞，爸妈别人破没，爸妈有你那多没？什么呢？皮糖树没包没青奥都连那嘛嘛不？说安永吉嘛，非得来背负事情没修，安永吉的爸妈别人破不不怎么好。哎，牛鸡的，爸妈有呢，阿叫么表哥，爸妈比呢，婆婆是干么表？哎，牛鸡的，爸妈比呢，呢爸妈有呢么表？哎，牛鸡的，比汤叔，费得来婆媳不么表？没有问题，哎，牛鸡啊，水牛嘛，巴比罗地里面七十身上来水，就那恁罗，你就那罗也 critical thinking 个 exercise 逻辑啊，就那罗也 critical thinking 吧。三三对科目，就让他去表表面。啊，去轮轮趟超越系列，把他去玩起来了，写别了嘛，没加嘛，考面的是一多的，对不啦？你讲嘞，国家多么难的，咱在这边面边起高呢，接了比的，就让把皮肉没办嘞，努背你背你，把皮肉没办嘞的啦。没努力，应该嘛是路讲没办的，拼搏。北边、南边、边家嘛，就是南阳是那边卡的边，边啊边都比嘛，基本的 touch 开的话，的卡的哦，你那边 stand 听到没？不嘛，经常都酷边，啊酷经常说搞国业问题，物业们白嘛细的嘞，是吧？不都嘛么的？他们经常边边们，假如呀，新上对科目呢？MOD 木业干国业问题，物业们白忙死的来说了，今朝阿弟滚滚乖乖，今朝今朝迷茫图片，假如他累了，记得我脑袋，假如也开得给点给我，不如没有地草么来着？啊酷，哎你 MOD 木业干国业问题，物业们白忙死的来，是吧？叫深深记嘛。那物业们写呢，甭多结巴了，谁带我的电白了，没不了，俺来看嘛来了。那这物业们回来啊，自家表来去嘛，对吧？啊，哪一天我谈了？哎，没有啊，哪一天的别个偷你家来是吧 ？H&M 公司啊，偷个 NG 的片了。他们哎那的 H&M 公司 ，H&M NG， 老高了地么讲？哎那的 H&M 股宝马也比啊都偷的，都有个啊哪一天片了？可以在哪方面咯？河南各个有。问题物业们没得也比自家表的 video file clip 的这种对呀，都不谈的一级的地方，就是瞧呢，名气哦，哎呀，一些呢嘛，养得来，比方今朝不没有来是吧？今朝不看不来 ，shopping mall 的嘛不，特别一些呢嘛，养得来，今朝 outlet 的话的嘛，养得来，啊，北大的是不？他们都要引起管理地股起来的去嘛？物业们无他引起管理地的 H&M 管理地股没没有？那都苦啊！那嘛都那嘛都要来干了干，干了干，那干了干来来来，民企用的路呗。哎，你干了干的，太管理地没好不？哎，你干了干的，得有管理地撇的，啊，用的。借那地的，那都苦，都一年前，哎，你干的干，那么包那的，屋那样嘛，谁动他的？哎，你谁的？哎，你屋那样嘛，动他的谁的？太管了的么不？哎呀，都有管了的，都奶奶漂亮，这边嘛都啊，吃的不香不？奶奶啊，养边那奶的，哎，屋天嘛，生物木奶的，哎那的个，机器那边，这里没有带，这里没有干了干，别嘛啊，东边那奶水。水的那个特别嘛是的，叫做叫做万海 SSBB， 他那就买书呢的贵，比嘛叫做叫做蒙书蒙拉不蒙拉路口的 NDA
ဖက်မှာရှိတဲ့အင်းတွေမှာအဲ့ဒီမျိုးကာလကာတွေအဲ့ဒီမျိုးဆဲတွေအတုံများတယ်ဖက်မှာအဲ့ဖက်မှာရှိတဲ့ဟိုက်ဆိုတွေကအဲ့ဒီအင်ဂျီမျိုးဝုဒံများတယ်အဲ့ဒါကိုကျွန်တော်တို့ကဖတ်ကနေလိုက်စဉ်းစားကြပါဒီလူကဥယေမွန်ကြီး SSPP နေရာမင်းရှူမင်္ဂလာမိုင်းရှူမိုင်လာဖက်မှာရှိမလားမန်ဟိုက်ဘဲမှာရှိမလားနှုတ်မွန် NDA ကျွန်တော်ရေနော့ဘင်းပြင်းဥက္ကဋ္ဌဆိုင်တမျိုးယူထားရပါလေ။ဟုတ်လဲကျွန်တော် NDA ဥက္ကဋ္ဌကျွန်တော်မေ့သွား။အဲသူ့ရဲ့နေမှာရှိမလားဒါပဲ။ဆိုတော့အဲ့ဒီမျိုးဒီဇိုင်းကာလာတွေကျွန်တော်တို့ KIA မှာမရှိဘူး။ရှင်းရှင်းပြောရင်အဲ့ဒီဥယျာဉ်မှုမတရားပြီးစကားပြောတဲ့ဒီဇိုင်းကာလာကိုရှမ်းမြောက်ကွေမှာတိတ်မတုံးဖြစ်ဘူး။ရှမ်းမြောက်ဟုတ်ပဲအပေါ်ဖက်တိတ်မတုံးဖြစ်ဘူး။ဒါဆိုရင်ဥယျာဉ်မှုတွေရှမ်းမြောက်တော့ရှမ်းမြောက်ပဲ SSPP ထင်းချုပ်ဒေတာမဟုတ်ရေ NDA ကထင်းချုပ် NDA ထင်းချုပ်ဒေတာမင်းရှုမင်္ဂလာတကွေမှာရှိတယ်လို့ကျွန်တော်တို့ကကောက်ချက်ချလို့ရတယ်အဲ့ဒါကို critical thinking အဲ့ဒါထောက်လန်းနေရင်းနီးကျွန်တော်လိုအညတရကချင်ဖုန်းကြီးတလန်ဖုန်းကြီးတော့မှာဒါကိုခတ်မှတ်လို့ရတယ်ဆိုစစ်တပ်မှာ NIT 90 institution နဲ့တည်ဆောက်ထားတဲ့ဒီစစ်တပ်ကဒါလေးတော့မတိရှာဘာကြောင်းမှမရှိဘူးသိရမလားဆိုတော့ဟိုတလုံးက TNA ကမူစေကွေတို့နမ်ဒီကုခိုင်ကွေတို့မှာတိုက်ပွဲဖြစ်ပြီးမှ TNLA တို့ရှမ်းရွာတွေထဲမှာပြေးဝင်လာတယ်ကချင်ရွာတွေထဲမှာပြေးဝင်လာတယ် TNLA ဒီကချင်ရွာရှမ်းရွာတွေမှာတိုက်ပွဲသွားဖို့ဆောင်ပေးပြီးမှသူတို့ကရွာလေးပြေးဝင်လာတော့စစ်တပ်ကအမြောက်ထုဆိုတော့စစ်တပ်ထုတဲ့အမြောက်လေးရှမ်းရွာကချင်ရွာဒီမှာဝန်ရှမ်းရွာကချင်ရွာတွေထွက်ပြေးတော့အဲ့ဒီ TNLAD ရှမ်းရွာကချင်ရွာတွေဒီမှာပြန်ထိုင်ပြီးမှရှမ်းရွာကချင်ရွာတွေကိုအဲ့ဒီ TNLA ပလောင်တောင်းပလောင်တွေကသူတို့ကနေမဲစုမှုပြသူတို့ဒေတာဆိုပြီးသူတို့ကချဲ့နေခဲမှာဗမာစကားပြောတဲ့ဗမာ PDF လို့ရှိတယ်ဆိုတော့ဥယေမွန်ကရှမ်းမြောက်ကိုရောက်နေတယ်ဆိုရင်ဒုတိယဦးစီးချုပ်မြို့ရဲ့ဒုတိယဦးစီးချုပ်ကရှမ်းမြောက်မှာရှိမှာဆိုတော့ ADTNLA တောင်ပလောင်တွေနဲ့ရှမ်းရွာတွေကချင်းရွာတွေကိုတိုက်ပွဲဖော်ဆောင်နေတဲ့အဲ့ဒီဗမာဂျန်စီတွေကဘယ်သူလဲမေးချင်မလို့ MOD မြို့အောက်မှာရှိတဲ့ MOD မြို့ရဲ့ PDF NUG ရဲ့ PDF တွေဒါပဲလေပြေးကြည့်ရှာမလို့မင်းတွေးကြည့်ရင်အကုန်လုံးပေါ်တယ်ဆိုတော့ဒီရှမ်းရွာကချင်ရွာတွေကိုကာဝါယူပြီးမှတိုက်ပွဲဖော်ဆောင်လေတဲ့ TNLA လို့ခေါ်တဲ့တောင်ပလောင်တွေနေမင်းချစ်ထွေတဲ့လူတွေ ਨੇ အတူတိုက်ပွဲဝင်နေတာက MOD မုတ်ရဲ့ဒိုင်းရဲ့ကုကေမှုအောက်မှာရှိတဲ့မြောက်ပိုင်း PDF တွေမူစေကုခ PDF တွေဆိုတော့အဲ့ဒီဗမာကလေးတွေကကျတော့မြောက်ပိုင်းရဲ့တမိုင်းကျတော့ရှမ်းနဲ့ပလောင်နဲ့ကချင်တွေဘိုးဘေးတွေဘလို့သဘောတူထားတယ်သူတို့တွေဘလို့စာချုပ်ချုပ်ထားတယ်ကျွန်တော်တို့ကချင် substick နဲ့ကချင်ဒူဝါတွေနဲ့ကျွန်တော်တို့တင်းနီကြောက်ဖားတွေတင်းနီစော်ဘွားတွေရှမ်းစော်ဘွားနဲ့ကချင်စော်ဘွားတွေအတူရှင်တွဲနေထိုင်ရဲ့ကျွန်တော်ရဲ့တမိုင်းကိုမတိပဲနဲ့သူတို့တွေတောင်ပလောင်တွေစီကနဲ့လက်နဲ့ရရင်ပြီးရော TNLA စီကနဲ့တနတ်ရရင်ပြီးရောဆိုပြီးအဲ့ဒီတမိုင်းကိုမတိပဲနဲ့အဲ့ဒီ TNLA တွေအတွက်စစ်တိုက်ပဲတလို့ TNLA တွေအတွက်ကချင်ရွာရှမ်းရွာတွေကိုအဲ့ဒီ NUG အောက်မှာရှိတဲ့ PDF တွေကအဲ့ဒီဒေတာခံကချင်တွေနဲ့ရှမ်းတွေကအဲ့ဒီ PDF တွေတောင်ပလောင်တွေလက်ကဲတို့တွေငါတို့ကချင်ရွာရှမ်းရွာတွေကိုလာပြီးအဲကာဗာယူပြီးတိုက်ပွဲတိုက်နေတယ်ဒီမန်တွေဒီမြန်တွေဒီအညကြီးလေအတူတူပဲဆိုသူများအမြင်မကြည့်ဘူးအဲ့တော့ကျွန်တော်ပြကျွန်တော်အညာသားတွေကျွန်တော် PDF တွေပြန်လာခဲ့အဲ့ဒီရှမ်းမြောက်မှာမင်းတို့ဘာသွားလို့မှာလဲငါတို့ရအညာဒေရတင်းရအောင်မန္တလေးတင်းရအောင်စကိုင်းတင်းရအောင်မကွေးတင်းရအောင်ပဲခူးတင်းရအောင်ရန်ကုန်တင်းရအောင်ငါတို့ဗမာတွေရဲ့အသက်ဒီဗမာမြေမှာပိတ်ဆိုင်ရင်တန်ဖိုးရှိတယ်ဗမာမြေရဲ့အသက်ကိုတိုင်းသားနေမြေမှာမင်းတော့ပေးရမင်းယူเอ้นี่โนไอ้มาตางปลอง TNLA เนี่ยอัตแตปี้มั้ยซะไอ้ที่ TNLA ตางปลองสกายไม่กุยมันได้ทีมาขอสิ้นล่ะแกงารู้มิ้นดูตาง
belong ni ni ma tai pwe taw pho song pe lo min lo thi ye ni a ve le nga lo ba ma mye a twet ho ka chin ni lo myo sin pe ba lo min lo taw pyo ai di belong ni taang thi ye ni a ve le min lo ba ma mye a twet sin ti le so na la bi a tet pe le so na good kho le min lo ai di thi ye ni a ve sit ta le ai di min lo thi ye ni a ve sit ta le sa kai a twet sin la ba lo thi ye ni a ve wu so ne그 친일로묘 니네 아냐마 코드로묘 PDM 네 KIA 따이뽀에다마 엉바세 수드로묘 PDM 네 TNLA 따이뽀에다마 엉바세 수비 아냐다리오 오단 자양 녹리 니네 뭐봐 아 두이 코레오 민민 두이 타보 지선 니노 NUG 못 레오마 시레 우예 문구래 샤명마 타이래 두예 두디아 까보예 문지시에 두가 래 빠메래 빠메서 다 신자 라인 피부 에 두가 지자마 보 두가 럭가이로 바로마 시시와 보 병마다부래 호베마 MNDA 데이터마 시비마 호베 TNLA 니아리 문비 남산도 호베마 네비마 에베마 지자다래 니마 보 에디 국가의 무제 남캄드 조마시래 저로 샨유아리 대법피 에디 TNLA네 에디 NUG에 BDF야 샨유아테오 비운나래 그래서 시딱가 에디 샨유아고 레네네 추어 샨비두리 아사우리 티카이데 에라 뜨민 뜨뜨 로라 TNLA 그친 유아리고 비운나래 에디 TNLA네 BDF야 시딱가 그친 유아테오 아묘추 에라 뜨민 뜨뜨 로라 그친 유아리 샨 유아리 냥 바이마 네루 마야오 TNLA가 롱네야 에디 TNLA가 네미 치트위네 니야마 에디 PDF로 코레 NUG 무드가 가이하레 PDF야 아똥차칸 렉가이도브레 렉가이 렉가이도브레 미 미지라오 샨 냥가 샨위네 그친 유아 에디 TNLA 내 아두 민노라고 까드지가 along below 뜨나 below 민노 니보니 뱅이베 벼라 에디 샤냐마 시네 샨 비두네 그친 비두라 에디 TNLA 네 봉디 마이네 PDF도 요 TNLA 요 지메로 민노 틴나 미딘 신비라 메지라 그친 요아다르 샨뇌 그친뇌 지메로 틴나 뭐지부 네인다인 시샹메야 아묘 티비 데레 아쿠가 저루가 에뉴지고 아야 아구라 라냐 아동 네비더로서 어 알라냐 통범라와 나 통네세 동시 퀸이 고무 드루 아소야자 다운 유무 다운 카무시야레 꾸드 떼어야 마이 아우가 빠가파레 루따데 에너지 루드 아마레 마딩지 비마 메서마 허 클레레 나니 클레오 에너지 루드 아마 허 마딩지네 에 에뉴지에 비디아브레 판다레 비두 바바마 차벼 어 들어 늦어 안 말려 아 대야시 날려면 저 빠까파리 요아다리에 따려 말해 지빈 지라 말려 보다머니로라 바 마시아도디 필레로 따려 빠까파리 머린지네 바마래 머신배우 디백가 LBDF에 나가로 네네네 네네네 말하네 운지용아 아샤 담라용아 아샤 사토비 비두고 빌림네 이렇게 아수야서 고 레옹에다 줄루이 구가 다운 카미마 CO CWC로 거래 우엉진유가 NLD에 CWC 우다 엉진유가 눅퇴하라 NLD 루도 아마 메서마 나니 글레고 마딩진아 자라 바필로 에디 글레아 쿠에 예 아퍼레 바필로 뭐 오라래 미노 나 구티레요노 에빠가파레 저노 유아두류 아축자네레 맹글레로 마딩진아 자 아뮤티미예 카나레 바필로 대대 물론이네. 미디어도 아이라 뮤지아 바필로 못 퍼비야래. 발레미노 쿠키가 미디어가 아사 NUG에 라칸 사고미라. 매치치네. 고예 NLD 루도 아마 아똥 못자. NLD 루도 아마 오크다. 나 아똥 못자로 나 아우가 루이 디로 피해서 눅퇴야래. 고레오가 PDF 떼어가 아똥 못자. 에디 NUG 문가 눅퇴베야. 농퇴배야. NUG 무시배호, 누유도란 예배호, 뭐, 엉덩이로냐. 진! 진! 진아 지지태.
新新三三表叫，你到南也来那改到南也，NUG个，乌上来了，NLD个跑上来了，新三五，你那边嘛，到南也来改到南也，啊，在北那家了，没有NUG个乌上来了，NLD个乌上来了，新新三三的表叫，俺们西来撇的，KIA么西来撇的，KNU么西来撇的，比都个乌上了，没有NUG么西来，不撇的，阿卡的顶撇的。 麦子亚木多兰布不多嘛，西乡多。麦子亚木表情看的路，书包面，爱的多兰也昂来的啦。哎，多兰也你呀嘛？俺德兰彭吉说：“你妈来德兰彭吉没呀不管？德兰没你妈，十枪要瞄，没呀的嘛？开开看看，那样子那样背他的，瞄难受嘛？”<笑> 闽东闽鹏鸡，西德兰那他尼玛的来看的人呢？地德兰鹏鸡来看的地了，牛呢有的来看没的，那个让俺也嘛钱包不敢塞，外交部来看的这样。你比多路了，他老你抢塞，你可能塞，institution开的第四大股。 民族啊，平民族啊，不能弄嘛嘞！民族不能搞那么些嘞，钱不能搞那样，吃啥民族？民族NUG都破了，他搞巴龙嘛，美国、欧罗巴、欧洲不啦、欧西啦、纽西兰啦，哦，太啦，马来啦、新加坡啦，是嘞，民族也，民族也，五年几年，民那搞过亚欧票的呢，国家底的呢，NUG呢，阿邦阿巴，没快靠啦，反正啥啦，哦，塞里啦，哪么嘞？民族阿公帮比。 那干过的BNR那个，没弄啊，没票来的呢，没弄来都啊都对上特别累的呢。没弄BNR那个不那个，人家阿婆个，阿表现来的呢，没弄NUG比到别的呢，没差啦，没弄。你那干了，那我们别那的路了。 你可能是 institution 的少他的，适当个内容比没是吧？哈大为没弄嘞。你弄那唐东唐为系列，哎嘛 ，BNL 也没弄内容嘛比那啦，比嘞比阿贝嘞比啥没弄？他个马龙外比那两个，没弄没弄嘛内容个钱嘞哇，共产党当然个钱问题又来比着啦没嘞，个不弄个钱嘞没得个。 哎，那老松几山，个钱我偷东来啥物事？在哪里的啦？没弄个个钱文件嘞，俺都个钱古啥物事？没谈。变变嘞，没弄那搞呢？那搞那么呢？蒙上卡路比比尔埃个，没上蓝图的嘞，得个泥巴的变嘞。他看嘞了，对嘛啦？没收米的嘞，俺都不买嘞那个，对吧？点收嘞，别买嘞，哦。 这是那个阿面汤开的，对不啦？别嘛，是不因么？波波昂楼的，开花没弄也新沙蒙新沙牛的，没弄也翁老水吃他不讲的，过也没水过，盐都飘了没的哇？没弄那家伙别老么西龙牙么？没弄BBL也蒙上靠，别他妈西龙牙么？没弄路买刚上土飘了的呢？哎，那把是没弄路买的飘来说，NUG、MOD、MUD 个飘开路飘了，他到对讲了文字的，NUG文字 MOD MOD 个。 没弄透明，我他家没弄，要加皮皮，要加闪闪，退皮嘛，退表完了，还有那个，再开了，都不要了，刷呀，看到没有？这个不露没有透明，我他家没弄，没弄哪一面听了没弄？印度内道，印度中道，各个印度路十三的路上，各没水皮了，过使用了嘛？ 那卡乌来使用呀嘛，你比亚乌来使用呀嘛，哦，长大了用得多了，古些阿伦内地色啦，巴嘎达啦，哦 ，BRA 啦，阿公、BRA 过来，当然是衰路是衰，不如翁老的来么的，俺都爸妈都没有不打巴打，亲戚使用比嘛，比阿那些个外带没好，阿那些个没带没呢，啊，亲戚改的，既然不如水翁老的来么的。 谢谢阿姨。
မလဲဗမာစကားရှိတယ်ဖြစ်ချင်တာလဲပြလို့မလဲဗာလဲမသိပါဘူးထားတော့ငါဗမာပစကူပြမင်းတော့ဝန်ကြီးကလဲမစင်းချင်းအရေးချင်းလဲချာတလားမင်းလဲအော်ဂျန်စီတွေလည်းနေရာမပေးချင်းလူငယ်တွေကိုထည့်ပါလူငယ်တွေကိုထည့်ပါတသိချေမင်းတို့ရဲ့လူကြီးတွေပဲတသိချေအဲ့ဒါတသိချေအဲ့ဒီမြန်မာနိုင်ငံမှာ94တန်းတော့လူချင်းပါမင်းတို့ NUG ဝန်ကြီးတွေပဲလုတ်တက်ကြတာမင်းတို့ NLD လွတ်တော်အမတ်တွေပဲလုတ်တက်ကြတာအများကြီးအညာသားတွေကိုနေရာပေးလေနေရာပေးလေမင်းစကားဗာလဲသူတို့ပြောပါတကောတိရုပ်ရဲ့လက်ကဲ့တော့အဲ့ဒါ NLD ကမှတိရုပ်ရဲ့လက်ကဲ့တော့ NLD ပါတီကတိရုပ်ရဲ့လက်ကဲ့တော့ကြီးတိရုပ်ကမိတ်ဆွေဖွဲ့ခဲ့တာနင်တို့ပါဟုတ်ပါလုတ်ချင်တာလဲပြာလို့လုတ်နေတာကခြားလို့အော်အော်အော်လေဘယ်လိုလုပ်မလဲအဲကျွန်တော်တို့ကလူငယ်တွေဖောက်ထွက်ဖို့အချိန်တန်ပြီမင်းတို့98မျိုးဆက်တော့88မျိုးဆက်တော့ ABSDM တို့ရှိတဲ့တခြားကျွန်တော်တို့မေပြင်ကတခြား NUG ရဲ့ချင်းကွန်မန့်မှာမရှိတဲ့လူတွေချင်းကွန်မန့်တခုဖွဲ့ကြပြီမင်းတို့တပ်ပါတီထောင်မရမှာလားမင်းတို့ထောင်မရမယ်တပ်ပါတီအမြန်ထောင်မရမယ်မင်းတို့လေမထောင်လို့မရတော့တပ်ပါတီထောင်ပြီးအယူကြီးကိုပခုံးချင်းရှင်မဲ့လူတွေဂျန်ဇီတွေကိုလည်းမြေပြင်မှာတကယ်အလုပ်လုပ်တဲ့လူတွေထောင်မရတာကျွန်တော်တို့ထောင်လို့မရဘူးကျွန်တော်တို့ကလိုင်းပေါ်မှာတည့်မလားလေပဲငါတို့ကလေပဲရတယ်လေပဲရတယ်ငါတို့ကဆိုတော့တကယ်မြေပြင်မှာအလုပ်လုပ်တဲ့လူတွေနိုင်ငံတကာမှာရှိရ88မျိုးဆက်တယ်94မျိုးဆက်တယ်မင်းတို့တပ်ပါတီထောင်ပြီးအယူကြီးကိုမင်းတို့NUG ကိုမြောင်းချပို့ဖို့အချိန်တန်နေပြီတော်တော်လေးအချိန်နဲ့ဆိုးနေပြီဒီ NUG ကနေမိလဲအယူရင့်လဲဖြစ်နေ NUG ကိုယုံစားရင်ဒီစစ်တပ်ကလူတပ်မဒင်းကောင်တွေရဲ့မျက်နှာကိုငါတို့တားစီမဲဆက်ပြန်ကြည့်နေရမှာဘင်းလို့မရ NUG စစ်တပ်ဖို့အစီအစဉ်မရှိဘူးလုံးဝစစ်မတပ်သူတို့တွေဆွေးနွေးမှာအခါတသိမ်းအမခံတယ်ဆွေးနွေးမှာမယုံကြည်လောင်းကျင်းထားရတယ်တခုဒီတော့စီအောင်စီဆိုတာသူ့ရဲ့အမိတ်နာခံသူတို့ဒီစစ်တပ်နဲ့နိုင်ငံတကာဖိအားနဲ့စပွဲပေါ်မှာစစ်တပ်ဒီနိုင်ငံရေးထင်းနဲ့ထွက်ပြေးမှာသူကျိုးမွေမပေးဘူးငါ့ကိုမင်းတို့မတတ်ဘူးခွလူပေးဆိုငါတို့စစ်တပ်နိုင်ငံရေးထင်းလုံးလုံးထွက်သွားမယ်အဲနှုတ်မမြောက်လိုက်တော့ဟိုလူလဲမယ်ပေါ့ကွာစစ်သားမလို့တော့ငါအယက်သားပဲလို့ဒါပေမဲ့ငါ့ကိုမင်းတို့အရေးမယူရတာမျိုးတွေလာလာမှာလေပြောမရအောင်ဆိုတော့ NUG ကတကယ်ကိုဆွေးနွေးတော့မှာအဲ့တော့သူရဲ့ဩဇာမခံရက်မပြည့်ရက်ဆွရက်ထိုင်ဆွထိုင်ဆိုပြီးသူရဲ့စကားနာမထုံမဲ့ဒီအညာမှာရှိတယ် BNL ရဲ့သူအတည်ပြီးတော့မှာ BNL ကပြောပြတာမဆွေးနွေးဘူးအာဏာရှင်နဲ့စစ်မှန်တဲ့ဖက်ဒရယ်မပေါ်ပေါ်မချင်းငါတို့လက်နဲ့မစွန့်ဘူးပြင်မဗမာပြည်နယ်ငါတို့ဖွဲ့ကိုဖွဲ့မယ်ဗမာယူနစ်နဲ့တွားမယ်တိုင်းသားတွေနဲ့ဒန်းတူအခွင့်အရေးယူမယ်အဲ့ဒါတော့အဲ့ဒီအယူကြီးရဲ့သူအကြီးကြီးပြဿနာသူတို့အယူကြီးတွေဖက်ဒရယ်ဘေးတုံးမပေးမှာမို့မထာမင်းတို့ချင်းတွေမင်းတို့ကရင်နီတွေမင်းတို့ကရင်နီမင်းတို့ကချင်းတွေမင်းတို့ရှားနေမထာအန်ယူဂျီတွေမင်းတို့ဖက်ဒရယ်ဘေးတုံးမပေးမှာမို့အခုသူတို့ကနန်းကြလို့တာမင်းတို့ကိုယူတဲ့တဲ့ဆက်ဆက်နေတာမင်းတို့တိုင်းနာလည်းနဲ့ကြတော့ဒီကောင်တွေအာနာပြန်ရရင်မင်းတို့ကရင်တွေကရင်နီတွေကချင်းတွေရှားနေကိုဒီ NLD အာနာပြန်ရကြည့်မင်းတို့ပါရှိလင်းရိုက်မှာဒီကောင်လေမနာတတ်တဲ့တိုင်းသားလေမင်းတို့ကြည့်နေလေကြည့်ခဲ့လေ NLD ငါးနှစ်တက်တမ်းမှာမင်းတို့တိုင်းသားတွေဘလောက်စော်ကားလဲဘလောက်စော်ကားလဲမင်းတို့ဖက်ဒရယ်လူချင်း NLD စီမလာတောင်းလဲဘလောက်မတ်ရိုင်းလဲအဲ့ဒီမန်လေးဝန်ကြီးတော့မြင်မုံရောက်အောင်ရှင်တော့လုံးဝငါတို့ဒီလေမဟာမင်းကိုဖွဲ့ဝဲ NLD ကရှိတယ်မြတ်တိုင်းသားတွေကမှာမင်းရက်90ဆိုတာနဲ့မေးပေးခွင့်ရှိရဆိုတာအခုလို့သူတို့မေးတယ်အဲ့ဒါမေးမတမာမှုလို့ခေါ်တယ်ကျွန်တော်ကချင်တေတာမှာသူတို့လူဦးရေနဲ့ဖြည့်ပြီးကချင်ပါတီတွေမနိုင်အောင်သူတို့ဟာ
NLD อันนี้มันอะไรจริงแค่ละเมนูเส้นยันยันเมนูกินเลยแต่ชั่วกูกินอาชิ้นชิ้นเวพันอะไรก็กินเลยเมนูยาผู้เลยเมนูอาเพลงานุ KNU ที่ท้องแค่ละเมนูเปล่าเปล่าคงแค่ละKNU ก็ไม่เปล่าลูแค่ผู้เลยKNU KNU สักกินในงานตัวเด็กกินรูทูเลยอาเต้เป็นวิธีทางฮะไอ้คนในงานนี้ก็ฟันในใจเลยไอ้งานรู้ก็เชื่อแล้วมันก็เป็นไงไม่รู้ไม่รู้ติ้งต้องต้องสิวะก็เชื่อในใต้เว็บโพสต์ของตบสารมือสิวต้องต้องสิวะก็เชื่อในที่ IBD ก็เชื่อสิ่งนี้กูตลาดคือไอเอสุยากะ ตัวกูสามผู้ตัวผู้อาเชคันสามยี่ขาทุกเปล่าตลาดตลาดติงปองตงเล่ตองสิเลยไม่รู้ประสันติงตะทอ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 งชาเบเนี่ยติงไปกงเต็มเนี่ยก็เชื่ออสุยาเนี่ยตลาดตลาดลีบังเงียติงกูอาติงทัดเลยดิละไม่รู้เอ็นยูจีเนี่ยเสียสามยาเลยดิละเสียสามเนี่ย นู้ตัวไหนมาประสานติงตะทอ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 งชาเบเนี่ยแต่แกจีซูชินรู้บ้านรู้เนี่ยไม่รู้กระชิน IDB อยู่เราว่าจุลุ่มยาวไม่รู้นู้ตัวไหนเนี่ยจะชอบชาเกเรประสานเคสิตาโก้จุยฟูเนเน่ได้ด่าฮู้เป็นไงเลยมาเลยแต่แกเป็นอะไรอยู่จริงอ่ะฟังมันทุกชิ้นอ่ะมาทุกเนี่ยที่กองเนี่ยมันใหญ่โซกันละปีตุเรโก้ แม่นามจีเวกูกูเยปีตูกูบลิมเนี่ยสุยากูเยไตตูปีตาเรกูบลิมเนี่ยสุยากูเยไตตูปีตาเรอภิพูบีกูเยไตตูปีตามะกองจองไทเปียวเนี่ยสุยากะบามาเมนูโลเอ็นยูจีเอสุยาเวชิตอตออัตตันจาเนี่ยล่ะเมนูเมนูอัชเชเลมิชิโดวะเมนูเลยโอบีดิญาดะลาวซุยเจนะเลยเจนะเล ฮ่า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 ฮ
know, Mashebu swing, you know, now swing, Pamazu Muria, Ane Chow, you know, Mapiro, you know. You know, Myoma, no Bamario, Pogayama, Hangaro Bamario, calling Haro, Urabarari, calling Hangaro, and Yuji, come on, Hangaro Bamario, calling us, you know, Pogayama. I mean, no Bamari, Share, you know, like Jimmy, but do you Bushele, Nayakuma, you Bamario, Amyasu, Shetana, you know, Twitchin. No? Hobby, Jesu Dine, I also see that with Chile. I'll see that with who? Pianiki and Gongji Pivazi.